အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါဆရာနာရှင်စနစ်ကိုရင်ထဲအသေးတွေကနေမုံတတ်အောင်ဘာကြောင့်တိုက်ဖြတ်ရမယ်ဆိုတာသိအောင်သင်ကြားရင်းနဲ့เนาะကျွန်တော်တို့ဒီဆရာနာရှင်စနစ်ကိုအမြင့်ပြတ်အောင်တော်လှန်ကြဖို့အတွက်ကြိုးစားကြပါလို့ပြောရင်းနဲ့ဒီ live ကိုစပြီးတော့ဖွင့်ပါတယ်အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါလို့ပြောရင်းနဲ့ဒီ live ကိုစပြီးတော့ဖွင့်ပါတယ်မင်း online ဒုက္ခရောက်မယ်ဟေးဆိုလို့ရှိရင်လူတိုင်းကဘာမှပြမမင်းအောင်လိုက်အခုချက်ချင်းသိမလားမင်းအောင်လိုက်အခုချက်ချင်းဒုက္ခရောက်မလားဆိုရင်ဘာမှပြမမပျော်မဲ့လူကမရှိပါဘူးအကုန်လုံးကပျော်တယ်သူစစ်တပ်အတိုင်းဝိုင်းထဲမှာတော့မှမင်းအောင်လိုက်သိချင်းစိုးနဲ့သိပါစေဆိုပြီးဆူတောင်းနေတဲ့သူတွေအများကြီးရှိတယ်မှတ်ကြည့်ပါရဲ့ဟာဘွားနော်မင်းအောင်လိုက်ဒုက္ခရောက်မဲ့အကြောင်းမင်းအောင်လိုက်ကိုဖမ်းမဲ့စီးမဲ့ဆိုတဲ့အကြောင်းတွေအကုန်ပြောပြီးဟေးဆိုလို့ရှိရင်လူတကာပြောတယ်ကျွန်တော်တို့ကိုယ်တိုင်မလေးမင်းအောင်လိုင်းကိုဖမ်းပါစေစီးပါစေဆိုပြီးတော့เนาะကိုစိုးအောင်ကြီးရဲ့သတိရတယ်မင်းအောင်လိုင်းကိုဖမ်းပါစေစီးပါစေဆိုပြီးတော့နိုင်ငံတကာမှာကမ်ပိန်းတွေလုပ်တဲ့အခါမှာအကုန်လုံးကျွန်တော်တို့တွေပြောခဲ့ဆိုခဲ့တဲ့အထဲထဲမှာအကုန်ပါတယ်เนาะကိုပြောတာထိရောက်ရင်ထိရောက်မယ်မထိရောက်ရင်မထိရောက်ဘူးသို့တော့မင်းအောင်လိုင်းကိုနိုင်ငံတကာကဖမ်းဝရမ်းထုတ်အောင်လို့မင်းအောင်လိုင်းကိုနိုင်ငံတကာကဖမ်းအောင်လို့ဆိုပြီးတော့เนาะတောင်းဆိုတဲ့အထဲမှာအ ਨੇ ဆုံးဗျာဆူတောင်းတဲ့အထဲမှာကျွန်တော်တို့ပါတယ်ခမားတို့ပါတယ်မင်းအောင်လိုက်သိကျစိုးနဲ့သိရပျော်တဲ့အထဲမှာသူ့စစ်သားမိသားစုတွေတောင်ပါအဲ့တော့အခု ICC ကဖန်ဝရန်ထုတ်လိုက်ပြီးဟေးဆိုတော့ငင်းညမ်းအောင်မင်းပျော်လားမေးတဲ့ဟေးဆိုရင်ပျော်တယ်ဒါပေမဲ့အခြေအနေတွေကအရင်လိုမဟုတ်တော့ဘူးနောက်တစ်ချက်ကအခုပြောချင်တာကဖင်းရောက်မင်းအောင်လိုက်ကိုဖန်ဝရန်ထုတ်ဖို့အတွက်မင်းအောင်လိုက်ကိုဖန်ဝရန်ထုတ်ဖို့အတွက်တောင်းဆိုတဲ့အဆင့်မရှိသေးတဲ့စောအရင်ကြကြကြကျေးဇူးကပါဆိုင်ရောထပ်ပြီးတော့ပြည်သူလူထုကိုရှင်းရှင်းလင်းလင်းဖြစ်အောင်ပြောမယ်နော်မင်းအောင်လိုင်းကိုဖန်ဝရန်ထုတ်ဖို့တောင်းဆိုတဲ့အဆင့်မရှိတယ်မင်းအောင်လိုင်းကိုဖန်ဝရန်ထုတ်ဖို့တောင်းဆိုတဲ့အခါမှာနိုင်ငံတကာမှာလုံနီးလုံဟန်နေအရာအချိန်3လလောက်လိုအပ်တယ်ဖြန်းများအားဖြင့်ဆိုလို့ရှိရင်အချိန်3လလောက်လိုအပ်တယ်မနက်ဖန်တပတ်မှာဖန်ဝရန်ထွက်မယ်မထွက်ဘူးလဲဘယ်သူမှမပြောနိုင်သလိုအချိန်3လလောက်ဆိုတော့အခုအာနိုဝင်ဘာဆိုတော့ဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီလောက်ဆိုလို့ရှိလို့ရှိရင်ဖန်ဝရန်ထွက်မယ်မထွက်ဘူးဆိုတာသိပြီအဲ့တော့ဖန်ဝရန်ထွက်တာမထွက်တာထက်ဒီအမှုဟာရိုဟင်ဂျာအမှုတစ်ခုပဲဖြစ်တယ်2019မှာကျူးလွန်ထားတဲ့အမှုဖြစ်တယ်ထပ်ပြောမယ်နော်မင်းအွန်လိုင်းကိုအခုဆွဲတဲ့အမှုမှာ2019မှာကျူးလွန်တဲ့အမှုဖြစ်တယ်။ဒီကျူးလွန်တဲ့အမှုမှာသူတို့ဆွဲထားတဲ့အမှုကနှစ်မျိုးဖြစ်နေတယ်။အဲ့ဒီဟာကပြဿနာရှိတယ်။အမှုတိစောက်တဲ့အခါမှာသိအရေးကြီးတယ်။ဘင်္ဂလားဒေ့ရှ်က ICC အဖွဲ့ဝင်နိုင်ငံဖြစ်တယ်။ဘင်္ဂလားဒေ့ရှ်နဲ့သက်ဆိုင်နေဆိုတဲ့ဟာလည်းဘယ်သူမှငြင်းလို့မရဘူး။သို့တော့ဒီအမှုထဲမှာ ICC ကဆွဲထားတဲ့အခါမှာဘယ်လိုဆွဲလဲဆိုတော့ဗမာပြည်ထဲမှာဖြစ်တဲ့ကိစ္စဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာဖြစ်တဲ့ကိစ္စအဲ့ဒီအခါကြလို့ရှိရင်မင်းအောင်လိုင်းကိုဖန်ဝရန်ထုတ်လို့ဂုတ်ကလေးကဆွဲပြီးတော့နိုင်ငံတကာမှာအမှုကျင်ဆိုင်ပြီးဟေ့ဆိုရင်တော့မှပြဿနာရှိလာပြီ။ဘာဖြစ်လို့လဲဆိုတော့မင်းအောင်လိုင်းဗမာစစ်တပ်ကဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာတွားပြီးတော့ကျူးလွန်ထားတဲ့အမှုတွေမရှိဘူး။ညီညီစော်ရေးတာလီစော်ပါ။ကျွန်တော်ပြောနေတာအမှုကိစ္စကိုပြောတာနော်။ဒီနေ့အဲ့တရင်ထွက်တဲ့အခါကျတော့ကျွန်တော်ဖင်လန်နိုင်ငံမှာရှိတဲ့ကျွန်တော်နဲ့ခင်တဲ့မိတ်ဆွေတွေကိုမေးတယ်။ဘင်္ဂလားဒေ့ရှ်က ICC အဖွဲ့ဝင်နိုင်ငံဖြစ်တယ်။ရုံးသဘောတူညီချက်တွေကိုလက်မှတ်ထိုးထားတယ်။ဒါပေမဲ့အဲ့ဒီ ICC ခေါင်းဆောင်ကစွဲတဲ့အမှုကြတော့ဗမာပြည်ထဲမှာကျူးလွန်တဲ့အမှုဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာကျူးလွန်တဲ့အမှုဆိုပြီးတော့အဲ့လိုစွဲထားတယ်။ကျင်းနေတာကဗမာစစ်တပ်ကဘင်္ဂလားဒေ့ရှ်နယ်မြေတဲကိုခြေချကျူးလွန်ပြီးတော့တွားလုထားတဲ့ဟာကသက်သေပြဖို့တော်တော်ခက်တယ်ဒီခါကျတော့မင်းအောင်လိုင်းကိုဗမာပြည်တဲကနေပြီးတော့ဂုတ်ကိုဆွဲပြီးလာဖမ်းမဲ့အဖွဲ့ရှိတယ်ပေါ့ဥပမာဒီရိုဟင်ဂျာအဖွဲ့တွေကနေပြီးတော့မင်းအောင်လိုင်းကိုလာဖမ်းမယ်နော်ဒီရိုဟင်ဂျာအဖွဲ့တွေကနေပြီးတော့မင်းအောင်လိုင်းကိုနေပြည်တော်ကနေလာဖမ်းမယ်လာဖမ်းပြီဆိုလို့ရှိရင်နိုင်ငံတကာအမှုကိုသွားတဲ့အခါမှာအမှုဆွဲဆိုတဲ့အချက်တွေကြားလို့ရှိရင်အငင်းပွားပွဲဖြစ်ပြီးတော့ဒီအမှုက
အကြာကြီးကိုဖြစ်မဲ့ပုံစံဖြစ်နေပြီ။ဒါကအားနေချက်အာသာချက်ကိုပြောပြတာ။ဘာဖြစ်လို့လဲဆိုတော့အမှုဆွဲဆိုတဲ့သူတွေကဗမာပြည်ထဲမှာကျူးလွန်တဲ့အမှုဘင်္ဂလားဒေ့ရှ်မှာကျူးလွန်တဲ့အမှုဆိုပြီးတော့ဆွဲထားတဲ့အတွက်ဒါကအမှုရေရေလဲလဲရှည်သွားမဲ့အမှုဒီတော့အမှုရင်ဆိုင်တဲ့အခါမှာပြဿနာကတက်ပြီဘာဖြစ်လို့လဲဆိုတော့အချိန်ကာလအတိုင်းတာရှိအချိန်ကာလအတိုင်းတာရှိအချိန်ကာလအတိုင်းတာရှိတယ်ဆိုတာဒီအမှုက2019ကနေပြီးတော့ဟိုဘက်ကိုထွက်ပြေးတဲ့အထိဖြစ်တဲ့အခါမှာ2019ကနေပြီးတော့2020လောက်အထိမှာကျူးလွန်ထားတဲ့အချိန်အပိုင်းခြားနဲ့လှုပ်ထားတဲ့အခါမှာပုံပွင့်လေးလေးပြောရင်ဗမာပြည်မှာမင်းအောင်လှိုင်ကဒီအမှုမှာအကုန်ငင်းပယ်လို့ရတယ်ကျွန်တော်ကိုသမ္မတကြီးဦးထင်ကျော်ကအမိန်ပေးတာပါကျွန်တော်ကိုသမ္မတကြီးဟင်နရီဗန်ထီယူကအမိန်ပေးတာပါကျွန်တော်ကိုမြစ်ဆွေကအမိန်ပေးတာပါဆိုပြီးတော့အဲ့ဒီလိုမျိုးသုံးခုကိုညင်းနေပြီဆိုတာနဲ့ဒီအမှုကအကြာကြီးဖြစ်မှာဒီအမှုကအကြာကြီးဖြစ်မှာဒါကရိုဟင်ဂျာတွေကိုတိုင်းမင်းအောင်လှိုင်ကိုလာပြီးတော့ဖမ်းမှာနော်တခြားနိုင်ငံတွေကဥပမာရိုဟင်ဂျာတွေနဲ့သက်ဆိုင်နေတဲ့ဂမ်ဘီယာတို့ပေါ့ဒီအာရဗ်နိုင်ငံတွေရောမလေးရှားတို့ကနေပြီးတော့မင်းအောင်လှိုင်ကိုလာပြီးတော့ဖမ်းမှာဘာဖြစ်လို့လဲဆိုတော့မင်းအောင်လှိုင်ဆိုတဲ့ကောင်ကသူ့ကိုဖမ်းဝရမ်းထုတ်ပြီနော်သူ့ကိုဖမ်းဝရမ်းထုတ်ပြီသူ့ကိုဖမ်းဝရမ်းထုတ်ပြီဟဲ့ဆိုတာနဲ့ तू ကဗမာပြည်ထဲကနေ तू ကထွက်ဖို့မရှိတော့ဘူးမင်းအောင်လှိုင်ကဖမ်းဝရမ်းရာဇဝတ်မှုကျူးလွန်ထားတဲ့ကောင်ကသူ့ကိုဖမ်းဝရမ်းထုတ်ပြီဟဲ့ဆိုတာနဲ့သူကဗမာပြည်ထဲကနေပြီးတော့ထွက်ဖို့မရှိတော့ဘူးဥပမာသူ့အဖေတွေအမေတွေနော်သူ့အဖေတွေအမေတွေဖြစ်တဲ့ဥပမာရုရှားတို့တရုတ်တို့ကနေဖိတ်ရင်တောင်မှ तू ကသွားမယ်မသွားဘူးဆိုတဲ့ဟာကိုအာမမခံရတော့ဘူးဘာလဲဆိုတော့မင်းအောင်လှိုင်ဆိုတဲ့ကောင်ကတိတ်ကြောက်တဲ့ကောင်မင်းအောင်လှိုင်ဆိုတဲ့ကောင်ကလှုပ်ပဲလှုပ်ရဲတာခံရဲတဲ့ကောင်မဟုတ်ဘူးအဲ့တော့ဒီတော်လှန်ရေးအဖွဲ့အစည်းတွေကလည်းအခုအချိန်ဒီမှာနေပြည်တော်ကိုသိမ်းဖို့ဆိုတာ၄၅၆လအတော်အတွင်းမှာတော့လောလောဆယ်ဖြစ်နိုင်ခြင်းမဖြစ်နိုင်အောင်ပဲကျင်းနေတာကတော့ဗမနှက်ဖန်တပတ်ခါနေပြီးတော့မသိနိုင်သေးတာတော့ကျွန်တော်လောင်းရဲတယ်မနှက်ဖြန်တပတ်ခါဒီစနစ်တနင်္ဂနွေအထိနေပြီးတော့တော်လိုင်းရဲ့အဖွဲ့တွေကမသိရဲသေးတာတော့ကျင်းသေးတယ်ဒီအခါမှာမေးเสียရာဖြစ်လာတယ်ဒီအခါမှာမေးเสียရာဖြစ်လာတယ်ရိုဟင်ဂျာတွေအင်အားကတန်းနဲ့ချီရှိတယ်ဟုတ်ပြီဗမာပြည်မှာရှိနေတဲ့စစ်တပ်ကြမ်းဖက်တဲ့ energy ကိုဖယ်လိုက်ပေါ့ဗျာ။နော်ကြမ်းဖက်တဲ့ energy ကိုဖယ်လိုက်လို့ရှိရင်15တန်းတန်း20လောက်တော့ပြည်သူတွေကမင်းအောင်လှိုင်ကျူးလွန်ထားတဲ့အမှုတွေကိုရော့အင်းမင်းတို့အမေရိကမှာပဲသွားပြီးတော့ဟို The Hague မှာပဲတရားစီရင်လိုက်တော့ကူဝဲဟုံးစာပေါ့ဒူဘိုင်းမှာပဲစီရင်လိုက်တော့ကာတာမှာပဲစီရင်လိုက်တော့ဆိုပြီးဗမာပြည်သူတွေကမင်းအောင်လှိုင်ကိုပေးမလားမပေးဘူးလားအဲ့ဒီကိစ္စကအရေးကြီးတယ်။နောက်ဆုံးကုန်ကုန်ပြောရင်ရခိုင်တိုင်းရင်းသားတွေပေါ့ရခိုင်တိုင်းရင်းသားတွေကသူတို့ကိုကျူးလွန်ခဲ့တဲ့အမှုတွေအတွက်မင်းအောင်လှိုင်ကိုရခိုင်မှာပဲတရားစီရင်ကျင်တာလားဒါမှမဟုတ်လို့ရှိရင်ဒီတကောင်းစားပေါ့ဘာမှမရှိရင်ပြီးရောရော့အေးဆိုပြီးတော့ပေးမှာလားအရိယာကပြဿနာရှိတယ်မင်းအောင်လှိုင်ကိုဗမာပြည်ထဲမှာတရားစီရင်ကျင်တဲ့သူကများသလားနိုင်ငံရခြားကတရားခံကိုနိုင်ငံရခြားကယူမယ်ဆိုတိုင်းပေးမှာလားအဲ့ဒီကိစ္စကလည်း NUG ကနေအပြေပေးရမယ့်ကိစ္စမျိုးဖြစ်လာတယ်။ဘာဖြစ်လို့လဲဆိုတော့ NUG ဒီအခုမင်းအောင်လှိုင်အမှုဖြစ်ပြီဆိုတာနဲ့မင်းအောင်လှိုင်ကိုကျွန်တော်ပြောသလိုပေါ့ကြက်ကလေးငှက်ကလေးလို့လာဖမ်းသွားပြီ။ရိုဟင်ဂျာတွေကိုယ်တိုင်ကဖမ်းပေးလိုက်တယ်ရိုဟင်ဂျာခေါင်းဆောင်တွေကဒီဘယ်လိုပြောမလဲဆိုတော့ကွန်မန်ဒိုအဖွဲ့တွေဖွဲ့ပြီးတော့ရိုဟင်ဂျာခေါင်းဆောင်တွေကလာဖမ်းလိုက်တယ်ကျွန်တော်တို့ကလည်းပြောနေတယ်။နော်ဘာဖြစ်လို့အကုန်လုံးဒီမှာရှိနေတဲ့အေးအေးကြော်ဆိုးတို့ကိုဆိုးအောင်တို့ရှိသမျှလူတွေရိုဟင်ဂျာတွေအကုန်လုံးကပါပြောနေတယ်ရိုဟင်ဂျာကောင်းကြောင်တွေကလာဖမ်းလိုက်တာဖမ်းပြီးတော့အခုပို့ပြီအဲ့ခါမှာအမှုလုပ်ပြီဟေးဆိုအမှုသဘောအတိုင်းသွားတော့မှာဟိုမင်းအောင်လှိုင်ကိုလည်းဖြည့်ချင်းချက်ပေးရခိုင်းရမယ်အဲ့ခါမှာဦးထင်ကျော်ကခိုင်းတာပါဟင်နရီဗန်ထီယူကခိုင်းတာပါနော်ဦးမြစ်ဆွေကခိုင်းတာပါမြစ်ဆွေကခိုင်းတာပါဆိုတာလို့ရှိလို့ရှိရင်ဒီအမှုကဇလန်းဆိုင်ခိုင်းတဲ့လူတွေကိုပါခေါ်ပြီးတော့ဆစ်ရမယ်အနေထားတွေအကုန်ဖြစ်သွားပြီအဲ့ဒီအခါမှာသမရမြစ်ဆွေရာလဲသမရထင်ကျော်ရာလဲသမရဟင်ရီဗန်ဒီရာလဲနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အားတွေပြောတာပါဆိုပြီးတော့ပြောလားမပြောလားဒါတွေလည်းမသိဘူးဥပမာဟိုကွီးဖြိုးတို့လိုပေါ့အဲ့လိုမျိုးလှုပ်မလားမလှုပ်ဘူးဆိုတာလဲဒါကျွန်တော်တို့ကမသိဘူးဒီတော့ဒီအမှုကရင်ရှည်ပြီ
အဲ့လိုရေရှည်ပြီးဟဲ့ဆိုလို့ရှိရင်တည့်ချက်ပြောချင်တာက NUG ကိုလောလောဆယ်မှာကုလသမဂ္ဂကအစိုးရအဖြစ်အတိအမှတ်ပြုထားတာမရှိ NUG ကနေပြီးတော့စစ်တပ်ကကျူးလွန်တဲ့ဟာမှန်သမျှကိုနိုင်ငံတကာကအရေးယူဖို့အတွက်ကျွန်တော်တို့ကသဘောတူပါတယ်ဆိုပြီးတော့သမရာကြီးဒူဝါလက်ရှိလာတို့ရှိသမျှလူတွေအကုန်လုံးကဘလောက်ပဲလက်မှတ်ထိုးပေးထားဗမာပြည်သူတွေရဲ့ဆန္ဒကမင်းအောင်လှိုင်ကိုပြည်တွင်းမှာအရေးယူမှာလားပြည်ပကိုပေးမှာလားအဲ့ဒီကိစ္စကို NUG ကရှင်းရှင်းလင်းလင်းဖြစ်အောင်လုပ်ဖို့လိုသေးတယ်ဥပမာအခုဒေါခင်အေးပေါ့ဒေါခင်အေးဆိုလို့ရှိရင်အယက်သားပေါ့ကိုခင်မောင်ထွန်းလို့ဆိုတာလီစွာပါအယက်သားတွေပေါ့ခမားတို့မင်းအောင်လှိုင်ကိုပြည်တွင်းမှာအရေးယူမှာလားပြည်ပမှာပဲတရားစီရင်ခွင့်ပေးမှာလားပြည်ပမှာတရားစီရင်ခွင့်ပေးတဲ့ဆိုရင်တော့သူနိုင်ငံတကာစံချိန်စံနှုန်းတွေနဲ့ထောက်ထဲမှာသတင်းစာတွေဖတ်ပေါမုတ်တွေကိတ်မုတ်တွေစားပြီးတော့မင်းအောင်လှိုင်ကတရားစီရင်မှာပေါ့ရှင်းနေရှင်းရက်တွေနဲ့အကုန်ရပြီးတော့ဒီတော့ဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာမင်းအောင်လှိုင်ကိုဖန်ဝရန်ထုတ်တယ်ဟေးဆိုလို့ရှိရင်တမျိုးအခုကမင်းအောင်လှိုင်ကသမရဖြစ်နေတဲ့သမရယာဒူးယူထားတဲ့အချိန်မှာဒီလိုအမှုတွေလုပ်တဲ့အခါကျရင်ကျွန်တော်တို့တော်လှန်ရေးအတွက်ကတော့တစ်ခုကတော့ကောင်းသွားတယ်ဘာဖြစ်လို့လဲဆိုတော့မင်းအောင်လှိုင်နဲ့ကျွန်တော်တို့တော်လှန်ရေးအဖွဲ့အစည်းတွေနဲ့ဘလို့မှဆွေးနွေးလို့မရတော့ဘူး။ဒါတော်လှန်ရေးဘက်ကအနေနဲ့ပြောမယ်ဟေးဆိုရင်မင်းအောင်လှိုင်နဲ့အခု NUG ကနေပြီးတော့6ချက်ရရင်ဆွေးနွေးမယ်လို့7ချက်ရရင်ဆွေးနွေးမယ်လို့နော် NUG နဲ့မဟာမိတ်ဖြစ်တဲ့ရိုဟင်ဂျာတွေပါပါတာပေါ့ NUG ကနေဆွေးနွေးမယ်ပြောရင်ဒါ NUG နဲ့မဟာမိတ်လုပ်ထားတဲ့ရိုဟင်ဂျာတွေပါပါတယ်လေသူတို့ဆွေးနွေးမယ်ဆိုတဲ့အထဲထဲမှာဒီတော့ဆွေးနွေးလို့မရတော့ဘူးဖြစ်သွားပြီ။ဘာဖြစ်လို့လဲဆိုတော့ရာဇဝတ်ကောင်နဲ့ဒီအကျန်းဖတ်သမားနဲ့ဘလို့မှလက်ဆွဲပြီးတော့နှုတ်ဆက်လို့မရအောင်ဒီတော့အမှုလုပ်ပြီးဟေးဆိုလို့ရှိရင်အမှုကဘလောက်ကြာမလဲမကြာဘူးလဲဆိုတဲ့ဟာကတော့ညီညီစော်ကြီးပေါ့ကျွန်တော်တို့လည်းမသိတော့ဘူးဘာဖြစ်လို့ဆိုတော့မင်းအောင်လိုင်ရလဲကျွန်တော်တို့နဲ့အာစာတို့နဲ့ဒါပေါင်းပြီးတော့လုပ်တာပါအာစာနဲ့ကျွန်တော်တို့ကအခုမဟာမိတ်ပါလို့ပြောပြီးဟေးဆိုလို့ရှိရင်လဲသူ့မှာတက်တင်ပြလို့ရတာတွေရှိတယ်ဒီ2029ဖြစ်တယ်ဆိုတဲ့အစဟာအာစာနဲ့စတာအခုအာစာနဲ့မဟာမိတ်ဖြစ်တယ်ဆိုတာလေမင်းအောင်လှိုင်မှာတပ်တွေတွေရရှိပြီးသားတချို့သောရိုဟင်ဂျာပြည်တွင်းမှာရှိတဲ့ရိုဟင်ဂျာတွေကိုယ်တိုင်အရင်တည်းကပြောထားတယ်အာစာဟာမင်းအောင်လှိုင်ဖွဲ့ပြီးတဲ့အဖွဲ့အူအာရခိုင်အဲ့တော့လူတွေအကုန်လုံးကပြောနေစိုးနေကြတယ်မင်းကျွန်တော်ပြောတာရှင်းရှင်းလေးရဲ့မင်းအောင်လှိုင်ဆိုတဲ့ကောင်သူ့ဟာသူအစာစာစားပြီးအစာစပိုးနေပြီးတော့ပေချင်းစိုးနဲ့ပေရင်တော်မှတပြည်လုံးကကြိုက်တယ်အကုန်လုံးကပြောထပ်ပြောဦးမယ်နော်မင်းအောင်လှိုင်ကိုဖမ်းဖို့ပြုတ်ဖို့မပြောနဲ့မင်းအောင်လှိုင်အစာနေပြီးတော့သေချင်းစိုးနဲ့သေပြီဆိုရင်တော့မှတပြည်လုံးကပြောနေတယ်သို့တော့နိုင်ငံရေးကိစ္စနဲ့အခြေအနေအချိန်အခါနဲ့ကြာလို့ရှိရင်ကျွန်တော်တို့တွေဘလို့စဉ်းစားကြမလဲတဲ့ချက်မင်းအောင်လှိုင်ကိုဒီလိုမျိုးဖမ်းဝရန်ထုတ်မယ်ဖမ်းဝရန်ထုတ်ပြီးရေးဆိုတာနဲ့မင်းအောင်လှိုင်ဆိုတဲ့ကောင်ကအခုသူသိသွားပြီငါမှဘာမှမရှိတော့ဘူးမင်းအောင်လှိုင်နဲ့နေတန်ယာဟုကိုတွားပြီးတော့မနှိုင်းရှင်နဲ့ဗမာတွေကတော်ကြာကြာရဲ့နှိုင်းရှင်တော့မယ်ရိုဟင်ဂျာတွေလည်းနှိုင်းရှင်လိုက်မယ်တွေ့လားငါတို့မွတ်စလင်တွေကိုချပြီးဟေးဆိုနေတန်ယာဟုကိုလည်းဖန်ဝရန်ထုတ်တယ်နေတန်ယာဟုကိုဖန်ဝရန်ထုတ်တာခမားတို့ကခမားတို့ထုတ်နေတန်ယာဟုကိုဝင်ပြီးတော့ဖမ်းမဲ့လူလည်းမရှိဘူးနောက်တစ်ချက်ကနေတန်ယာဟုကိုအစ္စရေးမှာနေတန်ယာဟုကလက်စားမှုတွေလုပ်လို့သူ့ကိုတရားစွဲမဲ့ကိစ္စရှိတဲ့အတွက်ဣသရေပြည်သူတွေကနေတန်ယာဟုကိုမင်းတို့ကမင်းတို့တရားရုံးမှာသွားရင်ဆိုင်ဆိုပြီးပေးပါမဟုတ်ဘူးငါနိုင်ငံမှာမင်းဖြက်စီးခဲ့တဲ့အတွက်မင်းလက်ပေးလက်ယူလုပ်တဲ့အတွက်ငါနိုင်ငံကအမှုကိုအရင်ရှင်းပြီးမှမင်းကမင်းသိကျင်တဲ့နေရာသွားမင်းကိုဖမ်းကျင်တဲ့ကောင်တွေဖမ်းဆိုတဲ့ပုံစံနဲ့နေတန်ယာဟုကိုဣသရေကပေးမှာအခုလည်းဗမာပြည်မှာဒီတိုင်းပဲမင်းအောင်လှိုင်ကရခိုင်မှာလည်းကျူးလွန်ထားတယ်ကချင်မှာလည်းကျူးလွန်ထားတယ်ရန်ကုန်မှာလဲကျူးလွန်ထားတယ်နေပြည်တော်မှာလဲကျူးလွန်ထားတယ်ဗမာပြည်သူလူထုကမင်းအောင်လှိုင်ကိုတရားစီရင်ခွင့်မယူတော့ဘူးလားကချင်တွေကမင်းအောင်လှိုင်ကိုတရားစီရင်ခွင့်မစီရင်ကျင်တော့ဘူးလားရခိုင်တွေကမင်းအောင်လှိုင်ကိုတရားမစီရင်ကျင်တော့ဘူးလားမေကွန်းတွေကအများကြီးဖြစ်တဲ့အပြင်မှာNUG ရဲ့အခန်းကဏ္ဍဟာအခုအချိန်မှာပိုးပို့ပြီးတော့ရှုပ်ထွေးလာပြီဘာဖြစ်လို့လဲ2019ဟာ NLD အစိုးရအာနာရတဲ့အချိန်မှာဖြစ်ထားတဲ့အတွက်ထပ်ပြောဦးမယ်နော်ခင်ဗျားတို့အခု ICC ကအခုဖန်ဝရန်ထုတ်ဖို့ရှောက်လွာတင်တဲ့အမှုသည်အချိန်ကာလအကန့်အသတ်ရှိတဲ့2019နဲ့
2020လောက်မှာဖြစ်တဲ့အချိန်ကာလကိုပြောတဲ့အပြင်မှာမှသူတို့အမှုဆွဲတဲ့အမှုကအကြီးလှုပ်ထားတယ်ဗမာပြည်ထဲမှာကျူးလွန်တဲ့အမှုတွေမဟုတ်ဘူးဘင်္ဂလားဒေ့ရှ်မှာကျူးလွန်တဲ့အမှုဆိုပြီးတော့ဘင်္ဂလားဒေ့ရှ်ရဲ့မှာပါကျူးလွန်တယ်ဆိုတဲ့အမှုကိုသူတို့ထည့်ဆွဲထားတယ်အဲ့ဒီဟာကမေကွန်းနေအများကြီးရှိတယ်မနီလာရဲ့တတိယမေကွန်းနေအများကြီးရှိတယ်ဗမာကျွန်တော်သိသလောက်ပေါ့ကျွန်တော်လည်းအဲ့ချိန်တုန်းကရိုဟင်ဂျာတွေဘက်ကပါထားတာရိုဟင်ဂျာတွေထွက်ပြေးတယ်ဘင်္ဂလားဒေ့ရှ်ကိုတကယ်ကိုကလေးတွေထွက်ပြေးတယ်အကုန်လုံးထွက်ပြေးတယ်ဒါပေမဲ့ဗမာစစ်တပ်ကဘင်္ဂလားဒေ့ရှ်နယ်စပ်ကိုကျော်ပြီးတော့ကျူးလွန်တဲ့အမှုဆိုတာမရှိသလောက်ပဲကျွန်တော်မသိတာဖြစ်ကောင်းဖြစ်လိမ့်မယ်နော်ခင်ဗျားတို့သိလို့ရှိရင်ကျွန်တော်ကိုအခုဒီကနေပြောကိုစိုးအောင်ကြီးတို့ဆိုတာတော်တော်မှတ်မိလေဦးမယ်ရခိုင်ပြည်နယ်မှာရှိနေတဲ့လူတွေဆိုလို့ရှိရင်ရခိုင်သားတွေဆိုရင်မှတ်မိလိမ့်အောင်ပဲ။ဘာဖြစ်လို့လဲဆိုတော့အေးမောင်တို့အဖွဲ့တွေပါရိုဟင်ဂျာတွေကိုကျူးလွန်တဲ့အထဲမှာပါထားတယ်။အဲ့ဒါမပါဘူးဆိုပြီးရခိုင်တွေတော့ငင်းမနေနဲ့။ကျွန်တော်ပြောတဲ့ဟာကခင်ဗျားတို့အေးမောင်တို့အဖွဲ့ကလူနဲ့မပါရင်စိတ်နဲ့ပါထားတယ်။ဒါပေမဲ့ကျွန်တော်သိသလောက်ကဘင်္ဂလားဒေ့ရှ်နယ်ကိုကျော်ပြီးတော့ကျူးလွန်တဲ့အမှုကတခုမှမရှိသလောက်ပဲ။ကျွန်တော်သိတာကိုပြောတာ။ကျွန်တော်တယောက်ပဲပြောတာနော်။ကိုစိုးအောင်သိတဲ့အထဲမှာပါရင်ပါလိမ့်မယ်။ဘင်္ဂလားဒေ့ရှ်ကိုကျော်ပြီးတော့ဗမာစစ်တပ်ကမရိန်းတွေတက်ကျင်ထားတဲ့လို့ပါတို့ရှီကောင်းရှိလိမ့်မယ်ကျွန်တော်မသိတဲ့ဟာကိုပြောတာဒီတော့ဒီအမှုတိဆောက်ပုံကပြဿနာအကြီးအကျယ်ရှိတယ်ဒါပေမဲ့ ICC တို့ပါတို့မှာတော့ပတ်စံရှိလို့အမှုလုပ်တာလားပညာတတ်လို့အမှုလုပ်တာလားဟိုဗမာတွေပြောကျင်တာပြောလို့အမှုလုပ်တာလားတော့မသိဘူးပေါ့ရိုဟင်ဂျာတွေပြောကျင်တာပြောလို့အမှုလုပ်တာလားတော့မသိဘူးအမှုကိုတိဆောက်တဲ့ပုံကတော့ကျွန်တော်တငယ်ချင်းပြောပုံအရဆိုရင်ပြဿနာအကြီးအကျယ်ရှိတဲ့အမှုရှင်းရှင်းလင်းလင်းဖြစ်တဲ့အမှုမဟုတ်ဘူးဗမာပြည်မှာဒီလူတွေကိုကျူးလွန်တယ်ဒီလူတွေကိုဗမာပြည်မှာကျူးလွန်တဲ့အတွက်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတဲ့ဆိုတဲ့ဟာဆိုရင်အမှုကဖြည့်ရှင်းရတာလွယ်တယ်အခုကဘင်္ဂလားဒေ့ရှ်မှာပါကျူးလွန်တဲ့အမှုဆိုတဲ့အခါကျတော့ဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာဘင်္ဂလားဒေ့ရှ်တာဝန်ရှိတဲ့သူတွေပါဒါတက်တွေထွက်ရမယ်ကိစ္စတွေပါလာပြီပို့ပြီးတော့ဆင်ရမယ်အဲ့တော့ ICC ကဘင်္ဂလားဒေ့ရှ်ကနေကြားဆောင်ရဲတွေစစ်သားတွေအကုန်လုံးကိုဘလောက်စစ်ဆေးထားလဲဒါမျိုးတွေပါမေးစရာဖြစ်လာနောက်တစ်ချက်ကတော့ဗမာပြည်တွင်းရေးကပိုရှုပ်သွားမယ်။ဘာဖြစ်လို့လဲဆိုတော့မင်းအောင်လှိုင်ကတိနေပြီ။ငါ့ကိုဖမ်းမဲ့កောင်ကြီးပဲ။ငါ့ကိုချမဲ့កောင်ကြီးပဲ။ငါ့ကိုထုမဲ့កောင်ကြီးပဲ။မင်းအောင်လှိုင်ဘလို့မှမဖြစ်တဲ့အခါမှာမင်းအောင်လှိုင်ကဗတော့မှကတော့ပါရဲ့ပုပ်ပွင့်လင်းလင်းပြောရင်ပေမပဲအာနာစွန့်မဲ့အနေထားကိုဒီအမှုကတွန့်ပို့လိုက်ဒီအခါမှာဘာတွေဖြစ်လာတော့မလဲ။ကျွန်တော်တို့တော်လှန်ရေးဘက်ကပို့ပြီးတော့ရှင်းရှင်းလင်းလင်းပြက်ပြက်သားသားသိဖို့လိုလာပြီ။မင်းအောင်လှိုင်ကဗတော့မှလက်နက်ချလို့လည်းမရတဲ့ကောင်ဖြစ်သွားပြီ။မင်းအောင်လှိုင်ကအသေးကိုအသေးခံပြီးတိုက်ရမယ့်ကောင်ဖြစ်သွားပြီ။ဒီတော့ငါတို့ကတိုက်ကိုတိုက်ရတော့မယ်။ငါတို့ကချကိုချရတော့မယ်ဆိုတဲ့အတွေးခေါ်ဒီအမှုကြောင့်ကျွန်တော်တို့ဘက်ကပြက်ပြက်သားသားချရမယ့်အမှုဖြစ်သွားပြီ။နောက်တစ်ချက်ကတော့ဒီအမှုနဲ့ပတ်သက်နေတဲ့လူတွေအကုန်လုံးကိုငါတို့တော်လှန်ရေးထဲမှာထည့်ထားလို့မရတော့ဘူး။ထပ်ပြောအောင်မယ်နော်ဒီမင်းအောင်လှိုင်ကိုအခုတရားစွဲလိုက်ပြီ ICC ကတရားစွဲလိုက်ပြီဆိုတာ ਨੇ ဒီအမှုเนี่ยပတ်သက်မဲ့ထင်တဲ့သူတွေကိုငါတို့တော်လှန်ရေးတွေကနေပြီးတော့ထားလို့မရတော့ဘူးအဲ့ဒါကဘာလဲဆိုတော့အခု NLD တဲမှာအဲ့ချိန်အဲ့ခါတုန်းကဘယ်သူတွေကဘယ်လိုတွေတာဝန်ယူထားလဲဥပမာဒေါ်အောင်ဆန်းစုကြည်ပေါ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဆိုပြီးရှိတဲ့လူကိုအခု NUG မှာအတိုင်ပင်ခံပုဂ္ဂိုလ်ဆိုပြီးပြန်ခန့်ထားတဲ့ဟာမျိုးတွေပေါ့ကျွန်တော်ကတော့အခု NUG ကိုနိုင်ငံတကာကအတိအမှပြုတာမပြုတာတက္ကနသမရာဤသူဝလက်ရှိလာတော့ကိုဟိုဘယ်လိုပြောမလဲဆိုတော့သမရာဘိုက်ဒန်ဖိတ်ပြီးတော့သိရမလားသမရာရွေးကောက်ပွဲမှာသမရာဒူဝလက်ရှိလာကိုဖိတ်တယ်မဖိတ်ဘူးဆိုတဲ့ကိစ္စကတက္ကနကျွန်တော်ပြောတဲ့ဟာ NUG ကအစိုးရတာဝန်ယူပြီးတာဝန်ခံမှုရှိတဲ့အစိုးရတာဝန်ယူတဲ့အစိုးရဖြစ်ပြီးရေဆိုလို့ရှိရင်ငါတို့ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဟာအဲ့ဒီ2019မှာဗမာပြည်မှာအာဏာအရှိဆုံးဦးထင်ကျော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ပါလုံနေတဲ့လူနိုင်ငံတော်တစ်ခုလုံးရဲ့အတိုင်ပင်ခံပုဂ္ဂိုလ်လုံနေတဲ့လူဆိုတဲ့ဟာဒီတော့ဒီဖြစ်လိုက်တဲ့အတွက်အနစ်နာခံတဲ့သူတွေပေတဲ့သူတွေကျိန်းနေတာကတော့အမှုတိဆောက်ထားတဲ့အတွက်ဒီအမှုကအကြာကြီးဖြစ်ပြီမင်းအောင်လှိုင်ကိုဖမ်းဝရမ်းထုတ်ရိုဟင်ဂျာကောင်းဆောင်တွေရနေပြီးတော့ဝင်ပြီးတော့ဖမ်းဒီအမှုကိုစစ်တာဆေးတာလုတာနဲ့တင်အ ਨੇ ဆုံးကအနစ်90 100လောက်ကြာမယ်ထပ်ပြောအောင်မယ်နော်ရိုဟင်ဂျာခေါင်းဆောင်တွေကနေပြီးတော့အခုဝင်ပြီးတော့ဖမ်းအခု
ခမားတို့သိနေတဲ့လူတွေပေါ့အာတူဘီဆရာတို့ဘိုင်တို့ဘာတို့ ਨੇ ရိုဟင်ဂျာခေါင်းဆောင်တွေအကုန်လုံးကနေပြီးတော့နေပြီးတော့ဒီအိုစမာဘင်လာဒင်ကိုဘယ်လိုပြောမလဲဆိုတော့လုတ်တဲ့ operation လို့ဟာမျိုးပေါ့အတံမကြားတဲ့လေယာဉ်တွေနဲ့ရေဒါတွေပျောက်တဲ့ဟာတွေနဲ့အကုန်လုံးဝင်ပြီးတော့ဖမ်းနော်အကုန်လုံးဝင်ပြီးတော့ဖမ်းပြီးတော့သူတို့ကတဟိတ်မကားလို့အရှိသမျှနေရခေါ်သွားဒူဘိုင်းနေရောကာတာနေရောရှိသမျှမှာတရားရုံးနေလုတ်ပြီးတော့အကုန်ခေါ်သွားအကုန်လုံးအမှုစစ်တဲ့အခါမှာလူလူစစ်ရတော့မယ်ဘာဖြစ်လို့ဆိုတော့လူအခွင့်ရေးလေနိုင်ငံတကာတရားရုံးတွေဖြစ်တဲ့အခါလူအခွင့်ရေးတွေဘာတွေနဲ့အညီရှင်းနေတွေဘာတွေနဲ့စစ်ပြီးဟေးဆိုလို့ရှိရင်ဗမာပြည်မှာကျူးလွန်တဲ့အမှုကတော့ရှင်းသွားပြီဘင်္ဂလားဒေ့ရှ်မှာကျူးလွန်တဲ့အမှုကဘလို့တွေကျူးလွန်တာလဲဗမာစစ်တပ်ကဘယ်သူတွေကျူးလွန်တာလဲဘယ်သူတွေကပါတာလဲအကုန်လုံးဒါဇလန်းရှုပ်ပြီးဆိုတော့ဒီအမှုကအ ਨੇ ဆုံးတော့နှစ်ပေါင်းက10နဲ့ချီပြီးတော့ဒီအမှုကကြာပြီဥပမာထင်ကျော်ကအမိန်ပေးတာလားမြစ်ဆွေကအမိန်ပေးတာလားဟီလရီဘန်ထီယူကအမိန်ပေးတာလားနော်အေးမောင်ကဘလို့ကူညီတာလဲပေါ့အဲ့ခါကျတော့အကုန်လုံးကဇလန်းရှုပ်ပြီးအဲ့ချိန်မှာထင်ကျော်လည်းမသေးဘူးအရေးကြီးသေးတယ်ထင်ကျော်သေသွားပြီဟေးဆိုလို့ရှိရင်ထင်ကျော်ကအမိန်ပေးတာပါထင်ကျော်ကအမိန်ပေးတာပါလှုပ်လိုက်လို့ရှိရင်သေတဲ့လူဟိုရော့ချလိုက်ရင်ပြဿနာရှိအောင်မယ်ဥပမာဒေါအောင်ဆန်းစုကြည်ကအမိန်ပေးတာပါပြောရင်အခုအချိန်မှာဒေါအောင်ဆန်းစုကြည်ကအန်ဂတ်တွေပါနေနဲ့ဆိုတော့စကားပီအောင်ကလည်းအနည်းဆုံး6လလောက်ကျင့်အောင်မယ်ဒေါအောင်ဆန်းစုကြည်ကတွားတယ်မကောင်းဘူးပေါ့တရားရုံးမှာတပ်သေးတွေခေါ်ရတယ်လေရိုဟင်ဂျာတွေဘက်ကလည်းလာတော့မယ်တပ်သေးတွေဒီမှာရှိသမျှ9သန်းရှိ9သန်းလောက်လာရင်လည်းလာမယ်9သိန်းရှိ9သိန်းလောက်လည်းလာရင်လာမယ်ထားပေါ့ဗျာသူတို့လာကြင်တယ်လောက်လာထားအဲ့မှာဒေါအောင်ဆန်းစုကြည်ကလည်းဟိုမှာအခုကတွားတွေကကြိုက်နေတယ်အသက်ကလည်း80ရှင်းနှစ်ဆိုပြည့်တော့မယ်စကားတွေကလည်းမပြီးဥပမာမိတာပြုတာမဖြစ်တော့မှစကားကမပြီးတော့ဘူးအန်ကတ်နဲ့ဆိုတော့ကကကကကကဖြစ်နေလို့ရှိရင်အတန်မပြီးတာတွေဘာတွေဖြစ်မှာဆိုတော့အဲ့ဒါလေ့ကျင့်ရတာ3လလောက်6လလောက်ကြာမယ်အဲ့ဒါမျိုးတွေနဲ့ဇလန်းအရှုပ်သို့တော့ဒီဟာကောင်းကိုကောင်းတယ်ဘာဖြစ်လို့လဲဆိုတော့တော်လန်ရေးအဖွဲ့အစည်းတွေအနေနဲ့တင်းတင်းချာချာသိရတော့မယ်မင်းအောင်လိုက်နဲ့အဲ့2019မှာတိုင်းပြည်မှာအာဏာရှိခဲ့တဲ့သူတွေအာနီဘောတွေဆိုလဲသိရမှာဒါရခိုင်ပြည်နယ်ကမွတ်စလင်တွေဒါပါဖြစ်တဲ့ညာဖြစ်တဲ့ဆိုပြီးတော့နီဘောတွေအကုန်လုံးကလည်းစစ်တပ်ကြီးကိုထောက်ခံတာပေါ့နော်အာနေမျိုးစင်တို့ဆိုလို့ရှိရင်သိရမလားဟိုရိုဟင်ဂျာဒီအာဆာလာတဲ့အတွက်ဆိုပြီးတော့အဲ့မှာဘယ်လိုပြောမလဲဗီဒီယိုတွေပေါ့လုံုံရေးကင်မရာတွေတက်ရမယ်ဆိုပြီးတော့ဟာရခိုင်ပြည်နယ်တွေမှာတွားကြချကြပေါ့သိရမလားလုံနေကြတဲ့ဟာတွေဒါအကုန်လုံးပါတယ်ဇလန်းတွေကအဲ့လိုမျိုးရှိတာဒေါ်စောကြီးပေါ့အဲ့တော့ဒီအမှုကမင်းအောင်လိုက်သေးသွားရင်တော့မပြောတတ်တော့ဘူးမင်းအောင်လိုက်မသေးသွားရင်ဒီအမှုကအကြာကြီးအကြာကြီးဖြစ်မှာသို့တော့ဖန်ဝရန်ထုတ်ဖို့အတွက်က3လလောက်ကြာနိုင်သေးတယ်ဖန်ဝရန်ထွက်ဖို့အတွက်က3လလောက်ကြာနိုင်သေးတယ်အာဂျင်တီးနားကနေပြီးတော့ဖန်ဝရန်ထွက်မယ်ဆိုတဲ့ဟာကအခုကအတန်တိတ်သွားပြီ6လပြောတဲ့ဟာ6လကျော်သွားပြီအာဂျင်တီးနားကနေပြီးတော့ဒီရိုဟင်ဂျာတွေအမှုဖွင့်ထားတဲ့အဲ့အမှုကလည်းအကုန်လုံးရှောက်ပြီးတော့ထည့်ထားတဲ့အခါအမှုတိဆောက်ပုံကဇလန်းဖြစ်တယ်။ဘာလို့လဲဆိုတော့2019ကမတိုင်းကျင့်တဲ့အမှုတွေမဟုတ်တော့ဘူး။ဟိုလွန်ခဲ့တဲ့ဟိုငကမင်းစစ်စီရေးကမှတ်ပုတ်တွေမရတဲ့အမှုတွေပါထည့်ထားတဲ့အခါအဲ့ဒီအမှုတိဆောက်ထားတာလေပို့ပို့လေးလေးပြောရင်အမှုကအကြီးကြီးတိဆောက်ထားတာ။လိုတာထက်ပို့ပြီးတော့အကုန်တိဆောက်ထားတာ။အမှုတိဆောက်ပုံကအရေးကြီးသေးတယ်လိုတာထက်ပို့ပြီးတော့တိဆောက်ထားတာ။ဒီ2019နဲ့ဘလို့ပြောမလဲလူမျိုးတုံးတက်ဖြတ်မှုဆိုပြီးတော့အမှုတိဆောက်ထားတာမဟုတ်ဘူးဟိုငကားမင်းစစ်စီရေးမှာမှတ်ပုံတင်သိမ်းတဲ့အမှုတွေကအစအကုန်လုံးတိဆောက်ထားတာအဲ့ခါကျတော့နေဝင်းအလောင်းဥပါပြန်ဖို့ပြီးတော့ဟာငါတို့ရိုဟင်ဂျာတွေကိုမှတ်ပုံတင်မပေးတာနေဝင်းဆိုပြီးတော့အကုန်ပြန်ဆစ်ရမယ်အမှုမျိုးတွေသူကအမှုတိဆောက်ပုံကရေးရဲလဲလဲခိုင်အရန်ခိုင်ကန်းတဲ့အခါကျတော့ဖြည့်ရှင်းတဲ့ဟာလည်းအကြာကြီးဖြစ်တော့မယ်မင်းအောင်လိုက်ကပြောမှာပေါ့နေဝင်းခက်ကမှတ်ပုံတင်သိမ်းတာငါမွေးတော့မမွေးသေးဘူးဆိုရင်ဒါအမှုတွေကအဲ့လိုမျိုးဇလန်းတွေကြာအောင်ရိုဟင်ဂျာတွေကလည်းသူတို့ကဘလို့ပြောမှာခေါင်းဆောင်တွေကလည်းအမှုကြာမှာသူတို့အိတ်ထဲရမှာဆိုတော့ရိုဟင်ဂျာကောင်းဆောင်တွေကဒီအမှုကိုမကြာကြအောင်သူတို့ကလည်းအဲ့လိုတီဆောက်ထားတာအခုလည်းဒီအမှုကအဲ့လိုတီဆောက်ထားတာဘင်္ဂလားဒေ့ရှ်ကပုံမလင်းလင်းပြောရင်ဒီအမှုမှာဘင်္ဂလားဒေ့ရှ်ကသူတို့အကျိုးစီးပွားရှိဖို့အတွက်သူတို့နိုင်ငံထဲမှာကျူးလွန်နေဆိုတဲ့ဟာတွေပါသူတို့ကထည့်ထားတာဒီအမှုတွေကနော်ရိုဟင်ဂျာကောင်းဆောင်တွေအကြီးပဲပုံမလင်းလင်းပြောရင်တကယ်တကယ်တမ်းမှာဒီအမှုတွေအကုန်လုံးမှာရိုဟင်ဂျာတွေကစိုင်မဲစိုင်ပိုင်နေအထဲမှာမပါဘူးကျွန်တော်ထပ်ပြီးတော့ခင်ဗျားတို့ကိုပြောမယ်နော်ရိုဟင်ဂျာပြည်သူတွေကိုပါပြောမယ်ခင်ဗျားတို့ခေါင်းဆောင်တွေခင်ဗျားတို့ကိုလိမ့်နေတဲ့ဟာကိုပါပြောပြမယ် UNG လိုပဲလိမ့်နေတာခင်ဗျားတို့ဒီရိုဟင်ဂျာလူမျိုးတုံးတက်ဖြတ်မှုတဲ့အမှုမှာခင်ဗျားတို့ကစိုင်မဲစိုင်တာပိုင်နေအထဲမှာမပါဘူးခင်ဗျားတို့အမှုကိုတရားဝင်ခေါင်းခံပြီးဆွဲပေးထားတာဂမ်ဘီယာ
အခုခင်ဗျားတို့ ICC ဒီအမှုတွေမှာဆွဲတယ်ဆိုတာလေဘလူတွေကဆွဲတာလဲဆိုတော့ ICC ဒီကုလသမဂ္ဂကဆွဲတာအာဂျင်တီးနားမှာဆွဲတယ်ဆိုတာလေနော်ဘလူပြောမလဲဆိုတော့ဒီဟုံးစာလူခွေရေးပေါ်ကန်တနာတို့အဖွဲ့ကနေအဲ့လိုမျိုးဆွဲထားတာခင်ဗျားတို့ကဆိုင်တယ်ဒါပေမဲ့ဒီအမှုတွေအကုန်လုံးခင်ဗျားတို့မပိုင်ဘူးခင်ဗျားတို့ကခင်ဗျားတို့ဆုံးဖြတ်ခင်ဗျားတို့ကခင်ဗျားတို့လုံနိုင်တဲ့အခြေအနေမရှိဘူးအဲ့တော့ကျင်းနေတာကတော့ဒီအမှုတွေကကြာအောင်ကြာမယ်ကြာတာမှပက်ပက်ဆက်ဆက်ကြာမှာတိုင်နေပတ်တော့မှာမေအောင်လိုင်ရလဲသူ့ဖမ်းပြီဆိုလို့ရှိရင်ရိုက်เสียမှာမလို့တော့ဘူးအာအရင်ဆုံးတော့တိရမှာမြစ်ဆွေအမိတ်ပေးတာပေါ့ဟာအရင်ဆုံးတော့တိရမလားဟင်နရီဗန်ဒီယူအမိတ်ပေးတာပေါ့ဟာနောက်ဆုံးတော့ထင်ကျော်အမိတ်ပေးတာပေါ့ထင်ကျော်ကလည်းသူ့ရိုက်เสียမှာမလို့ဘူးအောင်ဆန်းစုကြည်အမိတ်ပေးတာပေါ့ဟာအောင်ဆန်းစုကြည်ကလည်းဟာကျွန်မတော့မသိဘူးဟိုမှာကျွန်မအဖေဦးအောင်ဆန်းအိမ်မက်ကပေးတယ်အဲ့ဒါနေနဲ့ဇလန်းနေရှုပ်ပြီးဒီအမှုတွေအကြာကြီးဖြစ်တော့မယ်ဒါထားတော့သို့တော့ဗမာတော်လှန်ရေးသမားတွေတည်တည်ချာချာသိဖို့လိုတယ်။တိုင်းရင်းသားတော်လှန်ရေးသမားတွေတည်တည်ချာချာသိဖို့လိုတယ်။ဗမာပြည်မှာနေတဲ့ပြည်သူတွေတည်တည်ချာချာသိဖို့လိုတယ်။အဲ့ဒါကမေးအောင်လှိုင်အတွက်ကဘာလမ်းမှမရှိတော့ဘူး။တလမ်းပဲရှိတယ်။ကိုနဲ့ကိုဟာကိုတနတ်နဲ့တမိသားလုံးပေါ့နော်။တမိသားလုံးခေါ်ပြီးတော့အဲ့မှာဘယ်လိုပြောမလဲ MA MA1 တို့ဘာတို့လိုမျိုးတက်ရိုက်ဆွဲလို့ရတဲ့ဟာတဆွေလုံးတစ်မျိုးလုံးမေးအောင်လှိုင်တဆွေလုံးတစ်မျိုးလုံးအခန်းထဲမှာထိုင်ခိုင်းပြီးတော့အကုန်ပစ်တက်ပြီးတော့နောက်ဆုံးကိုနဲ့ထင်ကိုပစ်တက်တဲ့လမ်းပဲမေးအောင်လှိုင်မှာရှိတော့တယ်။မင်းအောင်လိုင်ရဲ့နောက်ဆုံးထွက်ပေါက်ကတဆွေလုံးတစ်မျိုးလုံးပေါ့သားတွေသမီးတွေမိတွေမြစ်တွေနော်ရှိသမျှအကုန်လုံးကိုခေါ်ပြီးလို့ရှိလို့ရှိရင်အခန်းထဲမှာထိုင်ပြီးတော့တခါတည်းအကုန်လုံးတနက်နဲ့အကုန်ပြစ်တာသေလားမသေလားသေချာချာရွေးပြီးပြစ်တာပြီးသွားလို့ရှိရင်ကိုယ့်အကုန်နှထင်ကိုတိရမှာဒလုံကြိုက်ပြီးတော့ရုပ်ရှင်ထဲမှာတနက်နဲ့ဒလုံမျိုးဒလုံမျိုးလောက်ပဲပြစ်တာ哦သူကတော့ဒလုံမျိုးပေါ့လက်နှစ်ဖက်နဲ့ဒလုံကြိုက်ပြီးတော့ဒိန်းဆိုအဲ့လိုချအဲအဲ့ဒီတလမ်းပဲရှိတယ်အဲ့တော့တော်လှန်ရေးသမားတွေကိုပြောချင်တာမင်းအောင်လိုင်မှာရွေးချယ်စရာဘာမှမရှိတော့ကျွန်တော်တို့ဒီတော်လန်ရေးကိုเนาะကျွန်တော်တို့ဒီတော်လန်ရေးကိုအပီးသာတိုက်ချင်တိုက်မတိုက်လို့ကတော့မင်းအောင်လိုင်ကဘာမှမပေးတော့ဘူးပေးလည်းမပေးတော့ဘူးပေးလို့လည်းမရတော့ဘူးအဲ့ဒီအခြေအနေကြီးကိုရောက်သွားပြီအဲ့ဒီအပြင်မှာမှ NUG ကလည်းဒီရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးတော့ဇလန်းတွေရှုပ်ထားတဲ့သူတွေကိုကို့အဖွဲ့အစည်းထဲမှာခေါင်းဆောင်တွေယာထူးတွေဘလို့ပေးထားလဲပေးထားရင်ခင်ဗျားတို့ကိုယ်တိုင်လည်းအဲ့ဒီဟာတွေကိုဖြတ်ရတော့မယ်။အာကျွန်တော်တို့ UNG ပါနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ကြီးမလုံနဲ့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ကြီးကအာဂျင်တီးနားအမှုမှာလည်းထိတ်ဆုံးသွားပါနေတယ်။ဒေါ်ဆန်းစုကြည်မင်းအောင်လိုင်ဥထင်ကျော်ဆိုပြီးတော့အဲ့မှာတင်ရိုဟင်ဂျာခေါင်းဆောင်ကိုထုတ်ခင်ကတေချာပြောရတယ်။အာကျွန်တော်တို့ကအမှုဆွဲတဲ့အထဲမှာသိတယ်မလားဟုတ်မင်းအောင်လိုင်ပဲဆွဲတာပါဒေါ်စုတော့မပါပါဘူး။ဥထင်ကျော်တော့မပါပါဘူးဆိုပြီးတော့ကိုထုတ်ခင်ကိုယ်တိုင်ဝင်ပြီးတော့ဖြည့်ရှင်းထားပြီးသွားပြီ။အဲ့ဒါကိုထုံးခင်ဖြည့်ရှင်းလို့လည်းရတာမဟုတ်ဘူးဒီအမှုကသူကဆိုင်ပဲဆိုင်တာပိုင်နေတဲ့မှာမပါဘူးနော်ကိုထုံးခင်အင်္ဂလန်ကကိုထုံးခင်ကနေပြီးတော့ကျွန်တော်ကဆွဲတဲ့အမှုကဗမာစစ်တပ်နဲ့မင်းအောင်လိုင်နဲ့ဆိုးဝင်းလို့ပဲဆွဲတာပါမင်းကမင်းအောင်လိုင်နဲ့ဆိုးဝင်းဆိုပြီးရွေးဆွဲလို့ရတဲ့ကိစ္စမဟုတ်ဘူးအခုအာဂျင်တီးနားအမှုထွက်ပြီးဟေးဆိုလို့ရှိရင်အောင်ဆန်းစုကြည်ထင်ကျော်ဟင်ရီဗန်တီယူတည်ရမလားဟိုမြစ်ဆွေအကုန်လုံးတန်းပါမယ်သူကဒီလိုမျိုးအစိုးရတပ်ဖွဲ့လို့အခု ICC ကအမှုထုတ်လို့အမှုစစ်ပြီးရေးဆိုရင်အောင်ဆန်းစုကြည်မင်းအော်ထင်ကျော်မြစ်ဆွေဟင်နရီဗန်တီယူအခွန်တီမြတီခွန်မြတ်တို့အကုန်လုံးပါအဲ့တော့တော်လှန်ရေးသမားတွေတည်တည်ချာချာသိဖို့လိုတယ်နိုင်ငံရေးအခင်းအကျင်းအရာတော့မင်းဟောင်းလိုက်အနေနဲ့ကဘယ်နေရာမှဘလို့မှဘလို့မှထွက်ပေါက်မရှိတော့ဘူးကိုယ့်နှစ်ထင်ကိုယ်တနတ်နဲ့ပြန်ပြစ်ဒါမှမဟုတ်လို့ရှိရင်အစိတ်တော့ပြီပေါ့တမိသားလုံးတဆွေလုံးတစ်မျိုးလုံးပေါ့အဲ့ဒါမျိုးနဲ့ထွက်ပေါက်ရှိတယ်ကျွန်တော်တို့ကအိတ်ကောင်ကမေးအောင်လိုင်ကအဲ့လိုမျိုးအစိတ်တော့လည်းမသိဘူးတဆွေလုံးတစ်မျိုးလုံးလည်းမသိဘူးဆိုရင်ကျွန်တော်တို့ကတန့်အမယ်ထဲမှာပါတယ်အဲ့တော့တော်လိုင်ရေးသမားတွေဒီနေ့ကျွန်တော်ပြောတဲ့ဟာကိုတည်တည်ချာချာနားထောင်ကြပါပြည်သူတွေလည်းတည်တည်ချာချာနားထောင်ကြပါရိုဟင်ဂျာတွေလည်းတည်တည်ချာချာနားထောင်ကြပါရခိုင်တွေလည်းတည်တည်ချာချာနားထောင်ကြပါတိုင်ပတ်မဲ့အမှုကြီးမှာခမားတို့လွတ်မြောက်ခြင်းလားခမားတိုင်ပတ်မဲ့အမှုကြီးမှာခမားတို့လွတ်မြောက်ခြင်းလားခင်ဗျားတို့အစဉ်ပြေခြင်းလားဒီစစ်တပ်ကိုမဖြစ်မနေအနိုင်တိုက်ကြပါလို့ပြောရင်းနဲ့အခုဒီ live ကိုနှီးကုန်းချုပ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဖန်ဝရန်ထွက်ဖို့အတွက်ကတော့အချိန်အနည်းဆုံး3လလောက်စောင့်ရမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်